ကျောင်းသူကျောင်းသားများမင်္ဂလာပါ ဝါဇုလမ်းမကျူစုပါလေ ဆရာမကတော့ Grade 7သင်ယူသည့်သိပ္ပံကိုသင်ကြားမြဲဆရာမဒေါက်ခင်အီမှုဖြစ်ပါတယ်ဆရာမကသိပ္ပံရဲ့သဘောတဘာဝကိုစပြီးတော့သင်ကြားဆွေးနွေးမှာဖြစ်ပါတယ်သိပ္ပံပညာရှင်တွေဟာဘာသာရပ်နယ်ပယ်အသီးသီးမှာစူးစမ်းလေ့လာရှာဖွေမှုတွေစူးစမ်းရှာဖွေမှုတွေလုပ်ကြတယ်အဲ့လိုပြုလုပ်တဲ့အခါမှာတွေ့ရှိချက်အသစ်တွေကိုရရှိခဲ့ကြတယ်အဲ့ဒီတွေ့ရှိချက်အသစ်တွေကိုကျောင်းသူကျောင်းသားတွေနဲ့ပြည်သူလူထုတွေကိုသိမြင်အောင်သိပွားအောင်ဆက်သွယ်ဆောင်ရွက်လာကြတယ်။နောက်ဘာသာရပ်နယ်ပယ်အလုပ်ကိုင်အခွင့်အလမ်းတွေကိုလည်းလေ့လာသိရှိနိုင်ကြတယ်။အဲ့ဒီသင်ခန်းစာဒီသိပ္ပံပညာသင်ခန်းစာကိုသင်ကြားခြင်းအပြင်ကျောင်းသားကျောင်းသူတွေဟာစူးစမ်းလေ့လာလူစိတ်များတိုးပွားလာကြတယ်။စူးစမ်းလေ့လာနည်းကတော့၃နည်းရှိတယ်။နံပါတ်၁တရုတ်ဖို့စူးစမ်းလေ့လာခြင်းနံပါတ်2နိုင်ရှင်စူးစမ်းလေ့လာခြင်းနံပါတ်3လက်တွေ့စူးစမ်းလေ့လာခြင်းတို့ဖြစ်တယ်တရုတ်ဖို့စူးစမ်းလေ့လာခြင်းမှာဆိုလို့ရှိရင်တော့ကြိုတင်ခံမှန်းမှုမပါဘဲနဲ့ပင်ကိုတရုတ်စူးစမ်းလေ့လာခြင်းပဲဖြစ်တယ်အဲ့လိုပင်ကိုတရုတ်စူးစမ်းလေ့လာခြင်းနဲ့ပြဿနာတစ်ခုရဲ့အဖြစ်ကိုရှာဖွေတွေ့ရှိနိုင်ကြတယ်ဥပမာပြောရရင်တရဝါရီရဲ့ရွေးရှားသွားလာမှုတွေကိုလေ့လာကြတယ်ဥပမာငှက်ကလေးတွေဟာတောင်ပံနဲ့ပြန်တန်းကြတယ်ဟုတ်လားခွေးတွေလူတွေဟာခြေတောင်းနဲ့သွားလာလှုပ်ရှားကြတယ်ဒါဥပမာကိုပြောတာဒါကတော့တရုတ်ဖို့စူးစမ်းလေ့လာခြင်းနည်းပဲဖြစ်တယ်နိုင်ရှင်စူးစမ်းလေ့လာခြင်းဒုတိယအနေနဲ့နိုင်ရှင်စူးစမ်းလေ့လာခြင်းနိုင်ရှင်စူးစမ်းလေ့လာခြင်းမှာတော့အကြောင်းအရာချင်းချင်းဆက်သွယ်မှုကိုခွဲခြားဆုံးဖြတ်တဲ့ရန်စူးစမ်းလေ့လာခြင်းပဲဖြစ်တယ်နိုင်ရှင်စူးစမ်းလေ့လာတယ်ဆိုတဲ့နေရာမှာအကြောင်းအရာတစ်ခုနဲ့တစ်ခုကိုနှိုင်းရှင်ပြီးတော့မှလေ့လာခြင်းပဲဖြစ်တယ်ဥပမာပြောရရင်စားပျော်ရဲ့ပြင်းနဲ့စားပျော်ရဲ့အပျော့တို့ရဲ့ကွာခြားမှုကိုနှိုင်းရှင်လေ့လာခြင်းဖြစ်တယ်စားပျော်ရဲ့အပြင်းကတော့စားတွေပမာဏအများကြီးပါဝင်ပြီးတော့စားပျော်ရဲ့အပျော့ကတော့ပမာဏနည်းပါတယ်ဆိုတဲ့ကွာခြားမှုတွေကိုတွေ့ရှိရတယ်နောက်တစ်ခုဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဓာတ်မြေဩဇာထည့်ထားတဲ့အပင်အနေနဲ့ဓာတ်မြေဩဇာမထည့်တဲ့အပင်တွေဓာတ်မြေဩဇာထည့်ထားတဲ့အပင်တွေအားဆိုလို့ရှိရင်သူတို့မှာရှင်သန်ကြီးထွားမှုတွေပုံမှန်များပြားလာတယ်နောက်တစ်ခုသီးနှံအထွက်တိုးတွေလည်းများတယ်စားဓာတ်မြေဩဇာမထည့်တဲ့အပင်တွေအားတော့ရှင်သန်ကြီးထွားမှုနည်းပြီးတော့သူ့ရဲ့သီးနှံအထွက်တိုးအားဆိုလို့ရှိရင်နည်းပါသွားတယ်လားဆိုတာကိုဟာလားစူးစမ်းလေ့လာလို့ရတယ်နောက်တစ်ခုလက်တွေ့စမ်းသပ်ခြင်းနည်းလက်တွေ့စမ်းသပ်ခြင်းနည်းဆိုတာကတော့ကြိုးကြောင်ဆက်ဆက်မှုကိုခွဲခြားဆုံးဖြတ်တဲ့ရန်လက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်ဥပမာပြောရလို့ရှိရင်အသံဟာအရေချားကန်တဲ့ကိုဖြတ်တန်းသွားကြအောင်အဲ့ဒါဆံမကဒီထဲမှာတော့မပါဘူးဒါပေမဲ့ဥပမာလေးတစ်ခုကိုထည့်ပြောမယ်ဆိုရင်အသံချားကန်တဲ့ကိုဖြတ်သွားတဲ့ဥပမာလေးကိုပြောမယ်လှေပေါ်မှာထိုင်နေတဲ့လူတစ်ယောက်ရှိမယ်လှေရဲ့အောက်မှာရှိတဲ့လူတစ်ယောက်အဲ့ဒီနှစ်ယောက်မှာလှေရဲ့အောက်မှာရှိတဲ့ရေထဲမှာရေကူးနေတဲ့လူကအော်လိုက်မယ်ဆိုရင်လှေပေါ်မှာရှိတဲ့လူကအသံကိုကြားရတယ်။အဲ့ဒီလိုကြားရခြင်းဟာအောက်ကအော်လိုက်တဲ့လူရဲ့အသံဟာဆိုရင်ဒီရေဓာတ်ကန်တွေကိုဖြတ်ပြီးတော့မှဒီအပေါ်ကလှေပေါ်ကလူရဲ့နားကိုလာရောက်တဲ့အတွက်ဒီအသံဟာဓာတ်ကန်တွေကိုဖြတ်ပြီးလာချောင်းကိုကလေးတို့သိရှိရမှာဖြစ်တယ်။နောက်တစ်ခုကတော့ဥပမာအနေနဲ့ပြရမယ်ဆိုရင်လူတစ်ယောက်ပြေးသွားခြင်းဟာနှလုံးခုန်နှုန်းပေါ်မှာတက်ရောက်မှုရှိတယ်ဆိုတာကိုလည်းလေ့လာစမ်းသပ်လို့ရတယ်။ဒါကတော့ကျမတို့ရဲ့စူးစမ်းလေ့လာခြင်းနည်းတွေဖြစ်တယ်။အဲ့လိုစူးစမ်းလေ့လာခြင်းအပြင်တွေ့ရှိတဲ့အသစ်တွေကိုရရှိခဲ့ကြတယ်။အဲ့တော့တွေ့ရှိတဲ့အသစ်တွေမှာဥပမာဇီဝဗေဒပညာရှင်တွေဇီဝဗေဒပညာရှင်တွေဟာဘာကိုတွေ့ရှိခဲ့တဲ့လဲဆိုရင်မျိုးရိုးဗီဇာပြည့်ပြင်ပြောင်းလဲခြင်းဖြစ်စဉ်ကိုအသုံးပြုပြီးအင်ဆူလင်ဟော်မုန်းထိုးစေးတွေကိုပြုလုပ်လာကြတယ်။နောက်အရသာထူခဲ့တဲ့သတိတွေကိုလည်းထုတ်ထုတ်လာကြတယ်။ပိုသက်စေးပေါင်းသက်စေးဓာတ်ုံခံနိုင်တဲ့သစ်ပင်တွေတွေကိုလည်းအဲလူတွေအများပြားထုတ်လုပ်လာကြတယ်။ဒါကတော့ဇီဝပညာရှင်တွေရဲ့လုံဆောင်ချက်တွေကြောင့်တွေ့ရှိချက်တွေဖြစ်တယ်။နောက်သိပ္ပံပညာရှင်တွေသိပ္ပံပညာရှင်တွေကတော့ကြက်တရားတွေကိုကြည့်ဖို့အတွက်နက္ခတရားကြီးမှမြောင်းတွေကိုအသုံးပြုလာကြတယ်။နက္ခတရားကြီးမှမြောင်းတွေအပြင်ဒီသိပ္ပံပညာရှင်တွေကဘာတွေကိုတခါစဉ်ဆက်မပြတ်ကြိုးပမ်းလာတယ်လဲဆိုလို့ရှိရင်ကျေတာယာများကြည့်ဖို့အတွက်နက္ခတာယာကြည့်မှမြောင်းတွေကိုအသုံးပြုတယ်။နောက်ကဘာကိုဘဟုပြုတ်ပြီးတော့ကဘာကိုဆက်ဝိုင်းပတ်
လှက်ပတ်နေတဲ့ဟာ telescope တစ်ခုရှိတယ် Hubble Space Telescope အဲ့ဒီ telescope ကနေပြီးတော့အာကာသထဲမှာရှိတဲ့နေအဖွဲ့အစည်းတွေအာကာသထဲမှာရှိတဲ့ဟာအကြောင်းအရာတွေအားလုံးကိုလေ့လာတယ်သူနည်း၎င်းမဲ့ကဘာကိုဘဲဥပုံဝင်းရံနေတဲ့ Chandra Space Telescope နဲ့လည်းလေ့လာကြတယ်ဒီ Chandra Space Telescope ကနေအဖွဲ့အစည်းရဲ့အစွန်းထိရအောင်လို့သူတို့ကြည့်ရှုနိုင်ကြတယ်နောက်ကွန်ပျူတာပညာရှင်တွေကွန်ပျူတာပညာရှင်တွေကတော့ဘာတွေကိုလေ့လာသလဲဆိုရင်မျက်ဉဏ်အတူကိုအသုံးပြုပြီးတော့ကစားရတဲ့ကွန်ပျူတာကစားနည်းတွေကိုတီထွင်လာကြတယ်။နောက်ကွန်ပျူတာညွှန်ကြားချက်ထိန်းချုပ်မှုတွေနဲ့အတူစက်တေရင်တွေကိုလည်းထုတ်လုပ်လာရကြတယ်။ပြီးတော့နခတ္တဗေဒပညာရှင်နခတ္တဗေဒပညာရှင်တွေကတော့အခြားနေအဖွဲ့အစည်းမှရှိတဲ့တက်ရှိတွေနေထိုင်နိုင်ရမယ်လို့ထင်တဲ့ဂျိုအစ်စ်တလုံးတို့သူတို့တွေ့ရှိခဲ့တယ်အဲ့ဒီဂျိုတစ်သုံးလုံးကတော့ Super Art LHS 1140B ကိုသူတို့ရှာဖေတွေ့ရှိခဲ့တယ်ဆိုတော့အကြောင်း2018ခု AB လာ20ရက်မှာကြီးညာခဲ့တယ်အဲ့တော့ဒီဥစ္စာဆိုရင်ထူးခြားတဲ့ကဘာလို့လဲတင်စာခေါ်ဆိုလာကြတယ်သိပ္ပံဘာသာရက်များနဲ့အလောက်ကင်ခွင့်ကလန်းတွေကိုဆက်ပြီးတော့တင်ပြဆွေးနွေးမှာဖြစ်တယ်เนาะအဲ့တော့သိပ္ပံဘာသာရက်ကိုစမတို့ကနေပယ်နှစ်ခုခွဲတယ်ပထမတစ်ကတော့ယူပသိပ္ပံနဲ့ဒုတိယဇီဝသိပ္ပံယူပသိပ္ပံမှာဘာဘာသာရက်တွေပါတယ်လဲဆိုရင်ယူပဗေဒဓာတုဗေဒနခတ္တဗေဒဘူမိဗေဒဆိုတဲ့ဘာသာရက်တွေပါတယ်ဇီဝသိပ္ပံမှာကတော့ဘာဘာသာရက်တွေပါတယ်ဆိုလို့ရှိရင်တတဗေဒနဲ့ဒုက္ခဗေဒဆိုတဲ့ဘာသာရက်တွေပါတယ်အဲ့တော့ယူပဗေဒဘာသာရက်ကိုဘယ်လောက်ကရင်ခွင့်လန်းမှာတွေ့ရှိရမလဲဆိုလို့ရှိရင်စမှုဆောက်လုပ်ရင်းနဲ့ဆက်သွယ်ရေးဓာတ်ရောင်ကြီးနဲ့ယောဂရှာဖွေကုသရေးစွမ်းအင်ထုတ်လုပ်ရေးမူလဝသနဲ့ဇလတိုင်းတာခံမှန်းရေးတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးစတဲ့လုပ်ငန်းတွေမှာတွေ့ရှိရမှာဖြစ်တယ်။ဓာတုဗေဒဘာသာရက်တွေကိုတော့စေဝါစားသောက်ကုန်လုပ်ငန်းစိုးစေအိမ်သုံးစေချီမြင်တဲ့အထက်လုပ်ငန်းရင်းနှင်းဓာတုဓာတ္တုရှာဖွေရေးအလကုံနဲ့လူသုံးကုန်ပစ္စည်းထုတ်လုပ်ရေးအရေးသွေးအမကန်ချက်နှင့်အရေးသွေးထိန်းသိမ်းရေးဆိုင်ရာလုပ်ငန်းများတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေမှာလှုပ်ဆောင်တာတွေ့ရှိရတယ်။ဘူမိဗေဒဘာသာရက်တွေတော့ဓာတ္တုရင်းနှင်းနဲ့ဓာငွေတူဖို့ရေးကြောင်းမြေယေသနာဆောက်လုပ်ရေးဆယ်မြောင်းရေအားလျက်စစ်နှင့်မြေသုံးချသူယေသနာလုပ်ငန်းတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေမှာအောင်ရတာကိုတွေ့ရှိရတယ်။ဇီဝဗေဒဘာသာရက်တွေကိုတော့စေဝါစားတောက်ကုံ၊စေတုရေတနာ၊စိုက်ပျိုးရင်းနဲ့မွေးမြူရင်း၊နှိုးနဲ့နှိုးထွက်ပစ္စည်းထုတ်လုပ်ရင်းဇီဝနီးပညာ၃၊တီးပင်နဲ့စားပင်စိုက်ပျိုးထုတ်လုပ်ရင်းဇီဝဓာတုတိရေတနာ၊တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစတဲ့လုပ်ငန်းတွေများတွေ့ရှိရမယ်။အဲ့တော့သိပ္ပံပညာရှင်တွေကဒီဘာသာရက်တွေအလိုက်ဘယ်လိုမျိုးတွေတွေ့ရှိချက်တွေကိုအဲ့ဒါလုတ်ခဲ့တဲ့လေဆိုရင်ဇီဝဗေဒပညာရှင်တွေကဆိုလို့ရှိရင်ဟော်မုန်းထိုးစေးတွေကိုအဲ့ဒါထုတ်လုပ်လာကြတယ်ယူပဗေဒပညာရှင်တွေကနေအောင်ကြီးဆွမ်းရင်သုံးပစ္စည်းကရိယာတွေကိုစမ်းသပ်ထုတ်လုပ်လာတယ်မူလဝသပညာရှင်တွေကရာသီဥတုသတင်းခန့်မှန်းခြင်းတွေကိုထုတ်လုပ်လာတယ်ဘူမိဗေဒပညာရှင်တွေကရေနံနဲ့တတုတွင်ထုတ်လုပ်ခြင်းတွေပြုလုပ်လာတယ်လေယာစိုက်ပျိုးရေးပညာရှင်တွေကစဘာမျိုးစိတ်များစမ်းသပ်ခြင်းတွေကိုဆောင်ရွက်လာတယ်သိပ္ပံဆိုင်ရာအဖွဲ့အစည်းနဲ့သိပ္ပံပညာရှင်များရဲ့အခမ်းအကဏ္ဍကိုတင်ပြဆွေးနွေးမှာဖြစ်တယ်။သိပ္ပံဆိုင်ရာအဖွဲ့အစည်းဆိုတာပါလေတဲ့။သိပ္ပံဆိုင်ရာအဖွဲ့အစည်းဆိုတာသိပ္ပံပညာရှင်များအချင်းချင်းအပြန်အလှန်ဆက်သွယ်လေ့လာစူးစမ်းမှုများပြုလုပ်ထားတဲ့ကွန်ရက်တစ်ခုဖြစ်တယ်။နောက်သိပ္ပံပညာရှင်များဟာသူတို့ရဲ့လုံဆောင်ချက်တွေနဲ့လေ့လာစူးစမ်းမှုတွေလုပ်မယ်။သိပ္ပံဘာသာဟာကျန်းမာရေးပညာရေးဆက်သွယ်ရေးပတ်ဝန်းကျင်ထိန်းသိမ်းတဘာဝဘေးအန္တရာယ်ဆိုင်ရာပညာပေးလေ့လာမှုတွေအတွက်အထောက်အကူပြုတယ်။နောက်ဒီအဲ့လိုလေ့လာတဲ့အခါမှာပညာရှင်တွေကစမ်းသပ်တဲ့ရှာဖွေတွေ့ရှိမှုတွေတွေ့ရှိလာတဲ့အခါမှာလူအဖွဲ့အစည်းကိုတိုးတက်အောင်ဆောင်ရွက်လာကြတယ်။အဲ့တော့ဒီလေ့လာတွေ့ရှိချက်တွေကိုလူတွေကိုသိပ္ပံပညာရှင်တွေကအသိပေးမယ်။အသိပေးတဲ့အခါနီးသုံးနီးနဲ့အသိပေးမယ်။ဘာနီးတွေလဲဆိုရင်နံပါတ်၁သတင်းစာဂျာနယ်စာအုပ်တွေကိုထုတ်ဝေမယ်။နံပါတ်2နီလာခံတွေကျင်းပမယ်။သိပ္ပံနဲ့ပတ်သက်တဲ့ပညာပေးဆွေးနွေးမှုတွေကိုကျင်းပမယ်။နောက်တစ်ချက်ကတော့လူသုံးများတဲ့ဆက်သွယ်ရေးနည်းပညာတွေနဲ့ဖြန့်ဝေပေးခြင်းလို့ပဲဖြစ်ပါတယ်။
ဒီနေ့တင်တဲ့သင်ခန်းစာကတော့ဒီလောက်ပဲဖြစ်ပါတယ်။ဆရာမအနေနဲ့ကျောင်းသူကျောင်းသားများကိုလေ့ကျင့်ရန်မေးခွန်းများပေးထားပါလေ။လေ့ကျင့်ရန်မေးခွန်းများကိုပြန်လည်ပြီးတော့ပြုလုပ်ထားကြပါ။အားလုံးကိုကျေးဇူးတင်ပါတယ်။